မင်္ဂလာပါခင်ဗျာ Stop Forex Knowledge SFK Channel ကကြိုဆိုပါရစေဒီတစ်ပတ်မှာတော့ကျွန်တော် Go ရဲ့ဈေးနှုန်းကိုအတက်အကျဖြစ်စေတဲ့အကြောင်းတရားတွေကဘာတွေလဲဘယ်နေရာတွေမှာဘယ်လို Go ကိုဝယ်ယူရင်းနှီးမြှုပ်နှံနိုင်တယ်လဲဆိုတာတွေကိုကျွန်တော်ဝေမျှပေးသွားမှာဖြစ်တဲ့အတွက်ဒီဗီဒီယိုလေးကိုပြီးဆုံးတဲ့ထိဆက်ပြီးကြည့်ပေးပါခင်ဗျာဒီနေ့ခေတ်မှာဆွေကိုလက်ဝေါ်ရတနာအဖြစ်ဝေါ့ဆင်ဖို့နဲ့ရင်းနှီးမြှုပ်နှံဖို့တခုတည်းအတွက်သုံးတန်မဟုတ်တော့ပဲဒီစင်းရုပ်အလုံးယုံတွေမှာဥပမာအာကာသယာဉ်တွေရဲ့တချို့စိတ်ပိုင်းတွေဆေးရုပ်သုံးပစ္စည်းတွေကွန်ပျူတာ laptop တွေနဲ့ electronic ပစ္စည်းတွေနဲ့ဒီ luxury car တွေရဲ့အစိတ်ပိုင်းတချို့တွေမှာပါအသုံးပြုလာကြတဲ့အတွက် Go ရဲ့လိုအပ်ခြင်းဟာပိုပြီးတော့မြင့်မားလာပါတယ်တကဘာလုံးရဲ့လူဦးရေရဲ့ဒီ40% လောက်ရှိတဲ့ဒီ China နဲ့ India ဒီနိုင်ငံရဲ့ဝယ်လိုအားကလည်းပဲဒီ Go price ကိုတက်စေတဲ့အကြောင်းတစ်ခုဖြစ်ပါတယ်ဒီနိုင်ငံလုံးရဲ့ယဉ်ကျေးမှု culture အရာကိုကဒီ Go ကိုဘာသာရေးပွဲတွေပွဲလမ်းသဘင်တွေမှာအလားဆင်ဖို့အတွက်နဲ့လေဝေါ်ယတနာအဖြစ်အများဆုံးသုံးပြုလေးရှိပါတယ်နေ့စဉ် India ရဲ့ဒီ Diwali ပွဲနဲ့ဒီ China Lunar Year ကာလတွေမှာဒီ Go ဟာဝယ်လိုအားပိုပြီးတော့မြင့်တက်လေးရှိပါတယ်ဗဟိုဘဏ်တွေဟာဒီဒေါ်လာကိုအရန်ငွေအနေနဲ့စုဆောင်းထားရကနေပြီးတော့ဒီငွေကြေးဖောင်းပွားမှု inflation ကိုကာမိစေဖို့ဒီ Gold ကို reserve နိုင်ငံတော်အရန်ငွေကြေးအနေနဲ့ဝယ်ယူစုဆောင်းမှုကလည်းပဲဒီ Gold ဈေးကိုတက်စေတဲ့အချက်တစ်ခုဖြစ်ပါတယ်ဒီစီးပွားရေးပြက်ကတ်နဲ့ကြုံတဲ့အခါတော့ဒီစီးပွားရေးနှေးကွေးမှုတွေနဲ့ကြုံတွေ့တဲ့အခါတွေမှာဒီဗဟိုဘဏ်အများစုဟာငွေကြေးကိုရိုက်ထုတ်ပြီးတော့နိုင်ငံရဲ့ထုတ်လုပ်ရေးကဏ္ဍတွေတိုးတက်လာပြီးတော့စီးပွားရေးတိုးတက်လာအောင်လှုပ်လေ့ရှိတဲ့အခါတွေမှာလည်းပဲငွေကြေးတန်ဖိုးကျလာတာနဲ့အမျှဒီ Go စီမှာပို့ပြီးတော့ရင်းနှီးမြှုပ်နှံကြတဲ့အတွက် demand ဝယ်လိုအားတွေများလာပြီးတော့ဈေးတက်လာစေပါတယ်Gold ကိုဒီဓာတ်ခွဲခန်းတွေမှာပုံတူထုတ်လုပ်လို့မရနိုင်သေးပါဘူး Gold ထုတ်လုပ်ဖို့တခုတည်းသောနည်းလမ်းကတော့ mine တူးခြင်းတခုတည်းသာဖြစ်ပြီးတော့နှစ်တွေကြာလာတာနဲ့အမျှဒီ Gold ရှာဖွေတွေ့ရှိမှုကလည်းပဲနည်းလာတဲ့အတွက်ပိုပြီးတော့ရှားပါလာပြီးတော့တန်ဖိုးပိုတက်လာခြင်းကလည်းပဲ Gold ဈေးတက်ခြင်းအကြောင်းတရားဖြစ်ပါတယ် Gold ဟာဒီ real rate နဲ့ဆက်ကြပဲဖြစ်ပြီးတော့ real interest rate ကျရင် Gold တက်ပါတယ် real interest rate ဆိုတာကကျွန်တော်တို့အစိုးရငွေတိုင်းစာချုပ် bond ကနေပြီးတော့ပြန်လည်ရရှိတဲ့ yield တဲ့ကနေပြီးတော့ inflation rate ကိုနှုတ်လိုက်လို့ရလာတဲ့ rate ဖြစ်ပါတယ်ဥပမာကျွန်တော်တို့9နှစ်သက်တမ်းရှိတဲ့ bond တစ်ခုကိုအစိုးရကအတိုး 8% ပေးလို့ inflation rate က 12% လောက်ရှိနေရင်ကျွန်တော်တို့ဝယ်ထားတဲ့ငွေတိုင်းစာချုပ်ကနေရတဲ့အတိုးက minus 4% ဖြစ်တဲ့အတွက်တကယ်အတိုးနှုန်း real interest rate ကလျော့နည်းနေပြီးတော့ဒီ inflation ကိုမကာမိတဲ့အတွက်ယင်းနှီးမြှုပ်နှံသူတွေဟာအစိုးရငွေတိုင်းစာချုပ်မှာယင်းနှီးမြှုပ်နှံမဲ့အစား Gold မှာပို့ပြီးတော့ယင်းနှီးမြှုပ်နှံခြင်းကလည်းပဲဈေးတက်စေပါတယ်အထူးသဖြင့်ကျွန်တော်တို့ US ရဲ့ Treasury bond တွေကရတဲ့ဒီ yield rate က US inflation rate ထက်လျော့နည်းနေတဲ့အခါတွေမှာပေါ့ဥပမာကျွန်တော်တို့ US Treasury bond ရဲ့ yield က 1.5% ရှိမယ် US inflation rate က 2% ရှိမယ်ဆိုလို့ရှိရင်ကျွန်တော် bond yield မှာ US inflation rate ကိုနှုတ်လိုက်လို့ရှိရင် -0.5% ရော့နေနေတဲ့အတွက်ဒီရင်းနှီးမြှုပ်နှံသူတွေဟာဒီ bond မှာရင်းနှီးမြှုပ်နှံထားရကနေပြီးတော့ Gold ကိုပြောင်းလဲပြီးရင်းနှီးမြှုပ်နှံတဲ့အခါတွေမှာဒီ Gold ဈေးတွေကတက်လာလေးရှိပါတယ် Gold ဟာမကြခင်ကတက်တန်းတစ်ဆောက်အမြင့်ဆုံးတအောင်စားကို1980ကိုရောက်ရှိခဲ့ပြီးတော့ဒီနှစ်မှာဆိုလို့ရှိရင်ကျွန်တော်တို့ဒီဒေါ်လာ2000ကျော်သွားပါပြီဒါ COVID-19 ကြောင့်နိုင်ငံတိုင်းကကြာဆင်းသွားတဲ့နိုင်ငံစီးပွားရေးအခြေအနေကိုကူးစားဖို့ဆိုရရဲ့ပြည်သူတွေကို consumer spending တက်လာပြီးတော့ထုတ်လုပ်မှုတိုးလာအောင်ထောက်ပံ့ငွေတွေထုတ်ပေးခြင်းကြောင့်ဖြစ်နိုင်တယ်လို့ဒီ US ဒေါ်လာတန်ဖိုးကျခြင်းကမ္ဘာလုံးရဲ့နိုင်ငံရေးစီးပွားရေးစစ်ရေးမတည်ငြိမ်မှုများကြောင့်လည်းဖြစ်နိုင်ပါတယ်ဒီလိုအတက်ပြနေတဲ့ Gold မှာကျွန်တော်တို့ရင်းနှီးမြှုပ်နှံနိုင်တဲ့ပုံစံ5မျိုးရှိပါတယ်ပထမဆုံးကျွန်တော်တို့ physical bullion ကိုဝယ်ယူခြင်းကျွန်တော် get metal Gold ကိုဝယ်ယူပြီးတော့ရင်းနှီးမြှုပ်နှံတဲ့
အခါမှာ boolean ဟာ switch ချောင်းအနေနဲ့ရောအပြားအနေနဲ့ပါလာနိုင်ပါတယ်တကယ် switch ချောင်းတွေကိုဝယ်ယူတဲ့အခါမှာဒီ boolean gold price ဟာ spot price နဲ့ရှင်လိုက်လို့ရှိရင်ပုံမှန်အားဖြင့်1 to 5% လောက်ပဲပိုများနိုင်ပေမဲ့အခုလိုနိုင်ငံတိုင်းကငွေတွေရိုက်ထုတ်ပြီးတော့နိုင်ငံစီးပွားရေးကိုကူစားနေတဲ့အခါမျိုးမှာငွေကြေးတန်ဖိုးဟာကျလာပြီးတော့ gold ကိုလိုအားပိုများလာပြီးတော့ဒီ gold ရဲ့ဈေးကတောက်လျှောက်တက်နေတဲ့အတွက်တချို့ online broker တွေဟာ charges ပိုများနိုင်ပြီးတော့1 to 10% ပိုများနိုင်ပါတယ်နောက်တစ်ခုကဒီ gold ကိုကျွန်တော်ဝယ်ယူတဲ့အခါမှာယင်းဒီမြုံနှံနိုင်တဲ့ grade ကိုဝယ်တာပိုပြီးတော့ကောင်းပါတယ်ယင်းဒီမြုံနှံနိုင်တဲ့ grade ဖြစ်တဲ့ဒီကျွန်တော်သက်စစ်မှု 99.5% အထက်ပဲဝယ်သင့်ပါတယ်ဝယ်တဲ့အခါမှာလည်းစိတ်ချရတဲ့ချင်း online broker တွေရှိကဝယ်မှသာလည်းငွေပြန်ဖော်တဲ့အခါမှာကျွန်တော်အဆင်ပြေမှာဖြစ်ပါတယ်ကျွန်တော်ကတော့ GM Bullion ဆိုတဲ့ website ကိုကျွန်တော်ညွှန်ချင်ပါတယ်ဒီ www.gmbullion.com ဆိုတဲ့ link ထဲကိုဝင်ပြီးတော့ဝယ်ရောက်လေ့လာနိုင်ပါတယ် gmbullion.com ဆိုတဲ့ website ထဲမှာကျွန်တော်ဒီမှာ go အပြားတွေ go bar တွေအပြင်ကျွန်တော်ဒီ go notes လို့ခေါ်တဲ့ဒီ go certificate တွေကိုလည်းကျွန်တော်ဝယ်ယူနိုင်ပါတယ်ဝယ်ယူရလို့အများများနေတဲ့အတွက် delivery delay ဖြစ်မဲ့အကြောင်းကိုကျွန်တော်တွေ့ရပါမယ်ကျွန်တော်ဒီ home ထဲမှာဒီမှာ go အောက်မှာ go နဲ့ပတ်သက်တဲ့ go bar go coin စသဖြင့်ကိုကြိုက်တဲ့အမျိုးအစားကို order တင်ပြီးဝယ်ယူနိုင်ပါတယ်ဒီလို online ကဝယ်ရတာစိတ်မချရတော့နိုင်ငံအတွင်းဒေသအတွင်းမှာရှိတဲ့နာမည်ကြီးရွှေဆိုင်တွေမှာ16ပဲရီမီလင်းလို့ခေါ်တဲ့အခောက်ရွှေအပြားအတုံးတွေကိုဝယ်ယူစုဆောင်းထားပြီးတော့ရင်းနှီးမြှုပ်နှံနိုင်ပါတယ်နောက်တစ်မျိုးကတော့ကျွန်တော်တို့ဒီ go နဲ့ပတ်သက်တဲ့ဒီ ETF လို့ခေါ်တဲ့ exchange traded fund တွေကိုဝယ်ယူခြင်းဖြစ်ပါတယ်ဒီ gold ETF ဆိုတဲ့ဒီ exchange traded fund ဟာ stock လိုမျိုးပဲ online ပေါ်မှာ regular စွာonline ကနေတစ်ချက်အယောင်းဝယ်လုပ်နိုင်ပါတယ် gold ETF fund အမျိုးအစား၃မျိုးရှိပါတယ်ပထမအမျိုးအစားက physical bullion လိုမျိုးတကယ် gold metal ကိုဝယ်ယူတူလောင်ထားပြီးတော့ backup လုပ်ထားတဲ့ကြောထောင်နောက်ခံပြုထားတဲ့ကျွန်တော်တို့ဒီ ETF တွေဖြစ်တဲ့ SPDR Gold Share symbol GLD iShare Gold Trust လို့ခေါ်တဲ့ IAU စတဲ့ Gold ETF တွေကိုလည်းကျွန်တော်ဝယ်ယူနိုင်ပါတယ်နောက်ဒုတိယအမျိုးအစားကတော့ physical gold ကိုတကယ် gold metal ကိုမတူလောင်ထားဘဲနဲ့ဒီ gold futures လို့ခေါ်တဲ့အနာဂတ်မှာ gold ရဲ့ဖြစ်လာနိုင်ခြေရှိတဲ့ဈေးတွေကိုမျှော်မှန်းပြီးတော့အခုလက်ရှိပေါက်ဈေးနဲ့ကြိုတင်ဝယ်ယူပြီးတော့ရင်းနှီးမြှုပ်နှံတဲ့ gold future တွေနောက်တစ်ခုက gold ကို mining လုပ်တဲ့ company တွေကိုပေါင်းထားတဲ့ ETF တွေမှာရင်းနှီးမြှုပ်နှံခြင်းဖြစ်ပြီးတော့အဲ့ဒီ gold mining company တွေရဲ့ဒီစီးပွားရေးလုပ်ငန်းအခြေအနေကောင်းမကောင်းပေါ်မှာမူတည်ပါတယ်ဥပမာဒီ spotted gold miner ETF လို့ခေါ်တဲ့ SGDM Global X Gold Explorer ETF ခေါ်တဲ့ GOEX စတဲ့ ETF fund တွေကိုလည်းကျွန်တော် online မှာတစ်ဆက်ဝယ်ယူရင်းနှီးမြှုပ်နှံနိုင်ပါတယ်နောက်တစ်ခုကကျွန်တော်တို့ gold ကို mining လုပ်နေတဲ့ company ရဲ့ stock ကိုဝယ်ယူရင်းနှီးမြှုပ်နှံခြင်းဖြစ်ပြီးတော့ stock share price ဟာဒီ gold spot price နဲ့မဆိုင်ဘဲနဲ့ company ရဲ့ထုတ်လုပ်မှုကုန်ကျစရိတ်ဝင်ငွေနဲ့အမြတ်ရတဲ့ပုံမှာသာမူတည်ပါတယ်ဒီ gold price ဈေးတက်ပေမဲ့ဒီ gold mining company share price ကတက်ချင်မှတက်မှာဥပမာ Newmont Corporation NEM တို့ဒီ King Cross Gold Corporation KGC စတဲ့ဒီ gold mine လုပ်တဲ့ company တွေရဲ့ stock တွေကိုဝယ်ယူရင်းနှီးမြှုပ်နှံခြင်းဖြစ်ပါတယ် gold ကိုဝယ်ယူရင်းနှီးမြှုပ်နှံခြင်းရဲ့ကောင်းကျိုးနဲ့ဆိုးကျိုးတွေရှိပါတယ်ကောင်းကျိုးကတော့ gold ဟာကျွန်တော်တို့ hedge against inflation လို့ခေါ်တဲ့ inflation ကိုကာမိစေဖို့အတွက်ရင်းနှီးမြှုပ်နှံနိုင်တဲ့ metal တစ်မျိုးဖြစ်ပြီးတော့နှစ်ဆက်တက်လာတဲ့ဒီငွေကြေးဖောင်းပွားမှုကြောင့်ငွေကြေးရဲ့ purchasing power ကျဆင်းမှုကိုကာမိစေဖို့အတွက် gold မှာရင်းနှီးမြှုပ်နှံနိုင်တဲ့ကောင်းကျိုးတွေရှိတယ်လွယ်တကူဝယ်ယူရင်းနှီးမြှုပ်နှံနိုင်တယ်လွယ်တကူရောင်းထုတ်နိုင်တယ်သက်ဆောင်ရလွယ်ကူတယ်တူလောင်ရလွယ်ကူတယ်ရှိတစားမရှိဝမ်းစာလုပ်နိုင်တယ်ပေါ့နော်နောက်ဆိုးကျိုးကတော့ gold ကနေပြီးအတူမရနိုင်တဲ့အတွက်ပုံမှန်ဝင်မရနိုင်ဘူးဈေးတက်လို့ပြန်ရောင်းမှသာအများရရှိနိုင်တယ်နောက်တစ်ခုကဒီ gold ကိုအိမ်မှာတူလောင်ထားတဲ့အတွက်သခိုးလူစုဓမြတွေရန်ကြောက်ရတယ်
တူလောင်တဲ့နေရာတူလောင်ဖို့အတွက်နေရာလိုအပ်တယ်စတဲ့ဆိုးကျိုးတွေရှိပါတယ်ဆိုးကျိုးတဲ့ကောင်းကျိုးကများတဲ့အတွက်လူတော်တော်များကဂိုးကိုကျွန်တော်ဝယ်ယူရင်းနှီးမြှုပ်နှံနေတာဖြစ်ပြီးတော့ဂိုးဟာအနာဂတ်မှာလည်းပဲရင်းနှီးမြှုပ်နှံသူတွေရဲ့အကြိုက်ဖြစ်နေအောင်ပါပဲကျွန်တော်တို့ရဲ့ဒီ SFK Stock Forex Knowledge Channel မှာပတ်စင်တက်ဆက်ပေးနေသောအသိပညာဘုသူတရစရာများကိုလေ့လာကြည့်ရှုနိုင်ဖို့ဒီ channel လေးကို subscribe and notification button လေးကိုနှိပ်ထားပေးပါခင်ဗျာကျေးဇူးတင်ပါတယ်